နွေဦးတော်လံရေးဟာစစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်တဲ့တိုက်ပွဲအပြင်မြန်မာပြည်အတွက်ရောအာရှဒေသအတွက်ပါမြန်မာပြည်သားတွေရဲ့အာခံပုံကံမှုကနေဘယ်လိုမျှော်လင့်ချက်ရောင်းချီတွေပေးနေပါသလဲကျွန်တော်တို့ရာစုနှစ်တွေနဲ့ချီပြီးတော့အပြောင်းအလဲတွေရှိခဲ့ပြီလေ20ရာစုတုန်းကတော်လံရေးတွေနဲ့အခု21ရာစုနဲ့မတူတာတွေအမှန်တရားရှိကြတယ်ဒီဘက်ခင်မှာတော့ဒီနွေဦးတော်လံရေးတွေများသွားတယ်မှာမြန်မာနွ
အာနာရှင်တွေနဲ့ကြုံတဲ့အခါတိုင်းမှာဟောဒီလိုပြည်သူတွေကဟောဒီလိုခုခံခဲ့တယ်ဟောဒီလိုရင်ဆိုင်ခဲ့တယ်ဒီလိုအောင်ဝဲခံခဲ့တယ်ဆိုတာမျိုးပေါ့အဲ့ဒါမျိုးတင် जा ပြသနိုင်မှာပါအဓိကတော့ကျွန်တော်တို့ဟိုစီဒီအမ်ခေါ်တဲ့ဝန်ထမ်းတွေသပိတ်ပေါက်တဲ့ဟိုအဲ့ဒီလှုပ်ရှားမှုကအခရာပဲဗျဒါမဲ့ तू ကဒီတစ်ခုတည်းနဲ့တော့မရဘူးဒီလမ်းပေါ်မှာခြေတက်ဆန္ဒပြတာတွေလည်းပါတယ်နောက်တစ်ခုကကြတော့ပါလို့ကျွန်တော်ကကံအားလျော်စွာလို့ပဲခေါ်ခေါ်ပေါ့ကျွန်တော်တို့ကရွေးကောက်ပွဲရလာကျွန်တော်တို့ကရှိတယ်အဲ့ဒါကျွန်တော်တို့ရဲ့အတားကြဲဖြစ်တယ်ဒီကောက်ပွဲမှာတောင်ပြူကမ်းပြူနိုင်ထားတဲ့ကိုယ်တော်တွေရဲ့အလုပ်လုပ်နိုင်စွာ legitimacy ပေါ့နော်ဒီတရားဝင်ဖြစ်မှုတွေဒါတွေနဲ့ပေါင်းဆက်ပြီးတော့သွားပါပါအားလုံးပေါင်းလိုက်တဲ့ဒီ၃မျိုးပေါင်းလိုက်တဲ့အခါမှာဒီပညာနဲ့ဆက်ဆက်လိုက်တာဒါကြောင့်မလို့ကဘာကြီးတစ်ခုလုံးနဲ့ကျွန်တော်တို့ချိတ်ဆက်လို့ရသွားတာကျွန်တော်တို့ကံကောင်းတဲ့အချက်တွေကနောက်ဆုံးမျိုးဆက်တွေဟာဒီပညာကိုကောင်းမှကျွမ်းကျင်တဲ့ကဘာကြီးနဲ့ချိတ်ဆက်နိုင်တယ်ဆိုတော့ဒါဒီပင်လည်းကဘာကြီးကဟုတ်ကျွန်တော်တို့တဲ့တင်ယူမျိုးနာတစ်ခုဖြစ်လာမှာမျိုးဆက်အသီးသီးကຫນွေဦးတော်လန်ရဲ့အတွက်တရားထုတ်လိုက်ပြီးအကိုလူငယ်တွေမှာအနာဂတ်ရှိတယ်ဆိုတော့ကြွေးကြော်တန်းကြီးနဲ့တောင်ကုန်းသိမ့်နေပါပြီ။ဒီတော်လန်ရေးကနေနောက်တစ်ဆင့်အဆုံးသက်တိုက်ပွဲဒါရီကဘာများဖြစ်မလဲခင်ဗျ။ဒီနေရာမှာမှန်မှန်ကန်ကန်အသုံးသက်ဖို့လိုတာကမျိုးဆက်တစ်ဆက်ထဲနဲ့အလုံးမဖြစ်ဘူးဆိုတာပဲဗျ။အဲ့တော့ဘာပြောလဲလဲဆိုတော့ကျွန်တော်တို့ XY မျိုးဆက်တွေမှာရှိတယ်။ဒီအတွေ့အကြုံနဲ့အတွေ့အခေါ်တွေနောက်ပြီးတော့ဒနာအင်အားတွေဒီပွဲကိုဝင်ပြီးတော့ပခုံးကောင်းကောင်းနေတဲ့ဝင်ထမ်းပေးထားတာတွေရှိတယ်။ဒီဘက်ကဒီ generation Z ဟာကြတော့သူတို့မရှိတဲ့နောက်ဆုံးပေါ်ပေါ့ကဘာကြီးနဲ့သူတို့ဆက်ဆံထားတာကဘာကြီးစီကတင် जा ထားတာတွေရှိတယ်အဲ့ဒါတွေပေါင်းစပ်လိုက်တာပေါ့ပေါင်းစပ်လိုက်တဲ့အချိန်မှာနောက်ဆုံးဒီအချိန်တွေကိုရောက်လာတာပေါ့နော်ကျွန်တော်ကုလသမဂ္ဂမှာတန်ခင်းတမန်ခင်းအရာအသာစီးရွာတာနောက်ပြီးတော့ပြည်သူလူထုတရက်လုံးရဲ့ဟိုကျွန်တော်တို့ view ဟာကြကြလိုက်ပါနိုင်မှုတွေအဲ့ဒါတွေအကုန်လုံးကဘာသွားဖြစ်တယ်လဲဆိုတော့ဟိုအင်အားချိန်ခွင့်ညာကိုအပြတ်အသတ်အသာရစီရသွားတာပေါ့ကျွန်တော်တို့ပြည်သူလူထုဘက်ကအဲ့တော့သူကဒီမျိုးဆက်၃ခုကိုပေါင်းစပ်ထားတယ်ဆိုတော့အမှုပညာကိုတော့ကောင်းစွာအားလုံးကလက်ခံကြရလိမ့်မယ်ကျွန်တော်တို့လက်ကျန်အပိုင်းကိုလည်းအဲ့လိုပဲဆက်သွားရမယ်ဗျမျိုးဆက်တစ်ခုတည်းမရဘူးတယောက်အသာချက်တယောက်ကိုချိတ်ဆက်ထားရမယ်ဆိုတာပြီးတော့တယောက်အတန်တယောက်နားထောင်ရမယ်ပြန်ဆွေးနွေးခွင့်ရှိတယ်ပြီးရင်ဆုံးဖြတ်ချက်တွေမြန်မြန်ချနိုင်ပြီးတော့ဝိုင်းအကောင်တွေပေါ်ရမယ်ဆိုတာရှိတယ်အဲ့ဒါတွေကတန်ဖိုးတွေပါစေအုစုခိုင်းစေတာမှန်သမျှကိုလှုပ်စေအုစုနဲ့ပေါင်းပြီးပြည်သူကိုတစ္ဆာဖောက်နေတဲ့သူတွေအလိုတော်ကြီးတွေရဲ့တွားရလမ်းကြောင်းကဘာများဖြစ်မလဲခင်ဗျသူတို့ကိုဘလို့အပြစ်ပေးရေးယူမလဲအလိုတော်ကြီးဆိုတော့အသုံးအနှုန်းကတော့ဒါကြာပြီပေါ့လေအခုကဘလို့ဖြစ်လဲဆိုတော့ဒီလိုကသူတို့ကအစိုးရမဟုတ်ဘူးဆိုတာကိုကျွန်တော်တို့ကအားလုံးကတညီတညွတ်တဲ့လက်ခံထားပြီးသားတော့သူတို့ကလက်နဲ့ရှိတာနဲ့အာဏာသိမ်းဖို့ကြိုးစားတယ်ပေါ့ဗျာအာဏာကိုလုတဲ့စစ်ကောင်စီဆိုတော့သူတို့မအောင်မြင်ဘူးကျွန်တော်တို့အများအားပြောတယ်သူတို့ရသွားတာကဒီကိစ္စမှာဘာမှအသုံးမတည့်တဲ့သတင်းစာနှစ်ဆောင်နဲ့ TV channel နှစ်ခုပဲရသွားတာဟို1988ဝန်းကျင်လူကလည်းနှစ်300လောက်ကဆိုတော့ဟုတ်တာပေါ့ဗျာလူတွေမှကြည့်ကြမှာမရှိတာအခုကဒီသူတို့ရသွားတဲ့နှစ်ခုစီကိုဘယ်သူမှဂရုမစိုက်တော့ဘာဖြစ်တယ်လဲဆိုတော့သူတို့ရဲ့အမိန့်တွေသူတို့ရဲ့ကြီးညာချက်တွေကိုညွှန်ကြားချက်တွေကိုဘယ်သူမှမလိုက်နိုင်ဘူးအဲ့ဒီပြင်အရေးကြီးဆုံးချက်ကအစိုးရဖြစ်တိမမှမဖြစ်ဘူးအဲ့တော့သူတို့ကလက်နက်ကင်အဖွဲ့အစည်းတွေနဲ့အင်အားသုံးဖို့ကြံတယ်အဲ့တော့ဒီဘက်ကပြန်ပေါင်းလိုက်တဲ့အခါကျတော့အရေးကြီးဆုံးချက်ကခမားကိုကျွန်တော်တို့ကမေးရမယ်ခမားဘယ်ဘက်ကနေမှာလဲလူပုဂ္ဂိုလ်နှစ်ယောက်ကိစ္စမဟုတ်တော့ဒီကိစ္စအယောင်နှစ်ခုကိစ္စမဟုတ်ဘူးဘာနဲ့ဘာလဲဆိုတော့တရားမျှတမှုနဲ့မတရားမှုပဲအဲ့တော့မတရားသဖြင့်အာဏာကိုလူယူသိမ်းကျင်တဲ့သူဘက်ကလားဒါမှမဟုတ်ရင်အဲ့ဒါကိုခုခံရတဲ့ပြည်သူတွေဘက်ကလားပဲမူလပိုင်ရှင်ပြည်သူဘက်ကလားပဲအဲ့တော့ခမည်းအလုတ်ဆင်းမယ်ဆိုတာကအဲ့ဒီအာဏာကိုလူယူနေတဲ့သူတွေဘက်ကဆင်းရမှာဖြစ်တဲ့အတွက်ကြောင့်ခမည်းကဘယ်ဘက်တော်သားလဲခမည်းကဘယ်အမှုတွဲလဲခမည်းကနောက်ဆုံးကြတော့ကြံရပါလားဒါကိုပဲကြည့်ရမှာအဲ့တော့ကျွန်တော်တို့အခုတော့ CDM လှုပ်ရှားမှုနဲ့ပတ်သက်ရင်လာမယ့်တနင်္လာနေ့ကစပြီးတော့ကျွန်တော်တို့ကနောက်ဆုံးယထာရဲ့အော်အော်ပဲအဲ့ဒီမှာ CDM နဲ့ကိုပါတဲ့လူတွေကသူတို့ရဲ့သမိုင်းဟာကျွန်တော်တို့ CDM လုပ်တဲ့သူရဲကောင်းအနေနဲ့တတ်မှတ်မှာဖြစ်သလိုအဲ့ဒီကိုမပါဘူးဆိုရင်လည်းကျွန်တော်တို့ကတော့စစ်ကောင်စီရဲ့ကြံရပါများအဖြစ်အလိုလျောက်စည်းရင်းဝင်သွားပါလိမ့်မယ်အဲ့ဒါအတွက်ပြည်သူလူတွေရဲ့တုံ့ပြန်မှုတွေကတော့ဥမာဗျာမုံရွာတို့ဘာတို့မှကြည့်ပါတော့ဒါတွေဟာနမူနာတွေပါဒါပြည်သူလူတွေရဲ့တုံ့ပြန်မှုတော့ဘယ်သူမှတားဆီးလို့ရမှာမဟုတ်ဘူးသွေးစွနေတဲ့စစ်အုပ်စုရဲ့လက်တွေခါရမ်းနေပြီအကိုဒီတိုက်ပွဲမှာတိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့အစည်းတွေကိုဗာများပြောကြင်လဲ
Yang banyak pori, baru lebay cini ya lekamnya. Kaya nak suruh ni apa? Nampu sih juga. Lainnya kain di sisi, macam kain di sisi juga. Terus ye, jossi buat ni ha. Ima mah sih ni dek. Nangan dah ni ye, jossi buat ni tu awal dulu melayu. Dari senar ni. Aro, dari apa ni? Gua ima luli cini cini lawa. Garu ni masai mulu, garu tamuri, garu kayu dah ni masai mulu melayu. Kuija mala. Ari tuh ni aku lom jantung tapa. Amian lom jam biru sumpah me. Emeran jauh aje. Di tercakup mana lula kita sedaya bihaga emeran sini. Jauh bama, ima ma, ibu ma. Nengah ini tu mari ku ni kau dah cincu ini. Terus ari dahina kau sihir ku. Terus kat depan ni biru acuh tak sama me. Terus aku jam biru dahina ni nengah kau sihir ku. Ni kau biru sura cincang ini ima ka nengah ini tu mari ku jam biru. Alah, cuita mahal. Di ni ni berdua ni lah. Alah, jangan orang orang tak don tahu ni. Di Cina, ni biar dah ni di sini ni, kau mahu. Alah, di dalam tu ku lama, jangan orang nangan dah alam bo. Mimi lumiu sura kesa, mimi niya sura kesa tu cuci sama dia. Taya, berdua taya le, berdua mati ada pun lalu. Alah, mah cipi lama, senawa, jangan orang mian pujuk orang betah pujuk orang ni. Alah, sedekah biri mubu lau ni. Jina me buat yang mukul, mula aku yang ye dah lulu dudu, siapa yang kau ingat, kau dah pandi jawab lalu yang jono dah doa mahu. Tangan teman kene beye, lambo ka senda piara anak pisang muiye, siri amunan itu bayi mau dah ye sura, ni na tumpa tumpa ngan ye, si osu ko pesu taro, belu tumpa muri sila naik madale, dilo tumpa muri sila ye, tak puan ni na goyo belu piawam le. Aku lalu cini aro, jono ro kebaji mah. Tangan teman kita ya, petahzi macam jadi. Ada apa tu? Bahasa lama leh suruh. Jangan CDM kah leh, jangan jangan yang apa awal ni no. Naku awal no. Lambo mah luri ya, cipta sana piah beri ya leh. Tapi kebaji tuh hidup awal tu, lu nangge leh. Tunggu tu mah jangan lu, tapi hidup. Tapi tak ku bahasa lama leh suruh. Adi tangan teman kita ya, kebaji mah, petahzi jangan lu jalan je kahjar lo. Tapi kah bahasa mana suruh? Show me me me. Dah jono lili ni nak biar bina, show me me me, ni balu melayu sura, jitu lulu pau, adi dhoda ribu, pau kue mari jono lu, ada ni jono cincin ni ada, ada jono aku jitu lulu ha baca ni sura, di ko ya ko ya ada ko ini ni dah ramah melayu jono dia, acheh melayu di lenek ay aku esii dia wen ramu, ada pansi ramu di lula ni, nampak ku aja lah balai sura, aja wen ni sura, jono lu dulu ye, ini azu ni, tapi mau me ini azu ni mah, aja wen ni jono biro. Alah, buat jam pada pengundian ini, pandi mah, pansi mari, hari tu lah. Terus jangan lu, ye, pengundian, dua hari, tu hari pengundian apa pengundian? Kau mi, cipta dah tak kuliah mahu ku, tapi dah degu, tak cai yang tak kuliah mahu ku. Adi nak ku ni balu lu yadi. Alu mah, ko insi ko terbiro, ko insi ya lama mah, tansi lu yadi. Dah caca na, senha mah kisah no, jangan lu, jago aduin ni mah sih, aduin lah lu dia le, lama lah abian lah lu lalu yadi. Ari lahani mah, hubeh dipeh, hubeh mana cinta ini ya? Cut biru dihago sana biar nama biru dulu dulu. Nanti apa sih macam, tunggu apa sih macam? Tapi cuma lihani ni dia mah, performance lulu yar eh, tercah doa boh, no? Di now music dia sana sih dari lulu yar eh. Aduh, jangan lu cinta mah mau bu, tapi time tapi ni tercah mah mau bu. Kau ini kau cut biru le, tada ya ya biar lulu yar eh seragu, dari cinta ini. Nasong jaro jaya longjong ye. Lulu ye, atte oh eh, si jenis ni gua kagai bu, jangan lo gua gu longjong mu gua gu suka ramai. Kamu asing lagi biar nasib biar, gua pelada yang ni lama lulu sahkan ni ada buah lo, dah lo jangan lo, jangan biro, jangan pedar lo mah hobi. Tapi jangan lo, mimi ku kagai no si ramai. Adi dua jang ya ya ramah, gua yang ni gua faham ramai, gua jom jisai cara ya tega, ala jami jafar itu bayi faham si lumer pride dari bau ni ramai. Adi lo ku kagai biro. Jadi payah me. Erah ni alam ha, pido lulu asoya, kuasi ni ane cengjai, seni pun ni ame. Ku nakau ngaro ceni aro kono. Siapa ish ka, nyai swanji dulu piala nai. Tuh nengan dek ama belau cutin sena thare surau nyai nyai tuh kau mumpu ni le piala nai. Nau biro pido mana tuh terom nyai nyai, ini asu de, lulu nai swanji de lulu, pido lulu yongji leza thare lulu nai tuh nyai swini de piala. Aro tipe musi de, cuman aku orang ni le, lezin liba swini ni jara. Aro Tuh ye, luar dia, cina memang mana ini akang ni dah letu ya, siung ni letu dah le. Aduh tu di sensen si dah le mampu, no. Aduh lu ada lu sih, no. Lu ada hari, alam tu lu lama apa. Kena lu suya file file suraga le. Tiga ni mau file di mana? Mana pun jangan le, file file mampu.
အားလုံးကကျွန်တော်တို့အစီအစဉ်ရှိဖို့လိုတယ်တိုင်ပင်ကြိုက်ဖို့လိုတယ်ချိန်သားကြိုက်တဲ့ဆိုရင်ကျွန်တော်တို့အောင်မြင်မှုမြန်မြန်ဆန်ဆန်ရမယ်ကုလသမဂ္ဂအထွေထွေညီလာခံတွေကနေအမှန်တရားဘက်ကတန်အမှတ်ကြီးဦးကျော်မိုးထွန်းရက်တိလိုက်တဲ့အပေါ်ပြည်သူတွေအားလုံးစိတ်အားတက်ကြွသွားကြပါတယ်ဒီကိစ္စနဲ့နောက်ဆက်တွဲပြည်သူတွေကိုဘယ်လိုအားပေးချင်ပါသလဲမင်းညာဆိုရင်ပြည်သူလူထုကဟိုအမှန်တ
င်ထားလောက်တဲ့ဖြစ်ရကြီးဖြစ်သွားတာပေါ့နော်ကျွန်တော်တို့ဘယ်သောအခါကများဗျာအဲ့လိုတတိပြောင်မြောက်တဲ့သူတယောက်ကဒီတနတ်နဲ့ချိန်ထားတဲ့စစ်ကောင်စီလိုဟာမျိုးကိုအန်တုပြီးတော့ဖတ်လာတာရှိဘူးလေဗျာဒါပေမဲ့တကယ်ဖြစ်ခဲ့တယ်ဒါရင်အိမ်မက်မဟုတ်ဘူးဗျာအဲ့မှာပြည်သူလူထုကဘာရပါလဲဆိုတော့ငါတို့အမှန်တရားဘက်မှာသာတကယ်ညီပါစေငါတို့တကယ်တတိပြနိုင်ပါစေငါတို့အတွက်လူအပ်တဲ့အရာဟာလူအပ်တဲ့အချိန်မှာပေါ်လာမှာပဲဆိုတာကိုတော့ရသွားတယ်ဗျာဂျုံသွားတာပေါ့ဗျာအောင်စိတ်တွေရသွားတာပေါ့ကျွန်တော်တို့အဲ့ဒီအောင်စိတ်တွေနဲ့ချီတက်ချင်တာဗျာဒါကြောင့်မို့လို့နောက်နေ့နောက်နေ့တွေမှာလဲဟလာချီတက်ပွဲတွေဆန္ဒပြပွဲတွေနဲ့သွားကျင်တဲ့လူငယ်များကိုကျွန်တော်ပြောကျင်တယ်တစ်ဖက်ကတော့ CDM လုပ်နေတဲ့ဝန်ထမ်းနောက်တစ်ခါအဲ့ဒီဟိုနောက်ဆုံး CRPH အဲ့ဒီသုံးပွင့်စလုံးကိုကျွန်တော်ပြောကျင်တာအောင်စိတ်နဲ့သွားပါနိုင်မဲအထင်ယုံကြည်တဲ့အရာကိုရွေးပြီးတိုက်အောင်ပွဲယူအောင်စိတ်နဲ့ထပ်ပြီးတော့တက်အဲ့လိုသွားရင်ရတယ်အဲ့ဒီဟာအားလုံးဟာပေါ့နော်ကိုထင်းလင်းအောင်အဆဒေါက်တာဆာဆာအဆကျွန်တော်တို့စကားပြောခွင့်လည်းရတယ်သူတို့တွေနဲ့ကျွန်တော်တို့နဲ့အတွေ့အမြင်ဖလှယ်ခွင့်ရတယ်ကောင်းတယ်သူတို့တွေထားရှိထားတဲ့နိုင်ငံတကာအမြင်ခြိတံလက်တံရှည်မှုတွေအလုံးလုံးနိုင်သွားနေပြီရတယ်ကျွန်တော်ကတော့အားရတယ်ဝမ်းလဲတာတယ်သူတို့စိတ်ထားတွေကဘယ်လောက်တိဒီပေါ်မှာနှစ်ထားရဆိုတော့ကျွန်တော်သိရတယ်အဲ့ဒါကြောင့်မှဟိုတစ်ချိန်လုံးကလူမသိခဲ့ပေမဲ့သူရဲကောင်းများစွာလုံနိုင်စွာရှိသူစွန့်ရည်ပြည့်သူများစွာဟာကျွန်တော်တို့ဘက်တော်သားများအနေနဲ့ပဓာမျိုးစုံနဲ့ရှိနေတယ်ဆိုတာကိုအားတက်ကြပါကျွန်တော်ကတော့အင်မတန်အားတက်ပြီးပြီလည်းဖြစ်တယ်ယုံကြည်စိတ်တွေအောင်စိတ်တွေထပ်ပြီးတော့ဖြစ်ပါတယ်အကြီးတော်ကိုအောင်ရမယ်